အားလုံးပဲမင်္ဂလာပါရှင်ဒီနေ့စကားပြောလေးလေ့ကျင့်ကြမယ်ပေါ့နော်ပုံမှန်အားဖြင့်ကဂျပန်စာကနေပြီးတော့မြန်မာဘာသာကိုပြန်ပြီးတော့လေ့ကျင့်ကြရများတယ်ဥပမာခိုးတိုးပါချက်တယ်ဆိုလို့ရှိရင်လည်းမြန်မာကနေဂျပန် grammar ဆိုလို့ရှိရင် comment ဆိုင်ဂျပန်ကနေမြန်မာပေါ့နော် grammar ဆိုလို့ရှိရင်လည်းဂျပန်ကနေမြန်မာအဲ့လိုမျိုးတွေဖြစ်ကြရပေါ့နော်အဲ့တော့အဲ့လိုမျိုးတွေလောက်တာထက်မြန်မာလိုမျိုးစာကြောင်းလေးကိုဂျပန်လိုရေးတာကလည်းပို့ပြီးတော့ပေါ့နော် grammar ဘိုင်းမှာပဲဖြစ်ဖြစ်ခိုးတိုးပါဘိုင်းမှာပဲဖြစ်ဖြစ်ပို့ပြီးတော့မှတ်ရလွယ်စေပါတယ်ဒါကြောင့်ဒီနေ့ဒီစကားပြောလေး10ကြောင်းပေါ့နော်အဲ့ဒါလေးကိုတူတူလေးလိုက်ပြီးတော့လေ့ကျင့်ကြရအောင်はい始めましょうねပထမဆုံးစာကြောင်းလေးကမနက်ဖြန်စာမွေးပွဲရှိတဲ့အတွက်ဒီညတစ်ညလုံးစာကြက်ရမယ်အဲ့စာကြောင်းလေးကိုဂျပန်လိုတူတူလိုက်ရေးကြည့်မယ်နော်မနက်ဖြန်ဆိုတော့မနက်ဖြန်ဒီတော်တော်များသိပြီးပေါ့နော်明日မနက်ဖြန်စာမွေးပွဲဆိုတော့ရှိတယ်ဆိုတော့ရှိခံကအာရုနော်ရှိခံကအာရိမတ်ဆိုတော့အာရုရှိတဲ့အတွက်ဆိုတော့နော်တယ်အာရုနော်တယ်ဒီညဆိုတော့ခွန်ရတညလုံးကိုသူတို့ကဂျပန်မှာဆိုဘယ်လိုမျိုးခေါ်လဲဆိုလို့ရှိရင်ဟီတိုဘန်ဂျူလို့ခေါ်တယ်နော်ဟီတိုဘန်ဂျူစာကြက်ရမယ်ဆိုတော့ကြက်ကိုကြက်ရမယ်ဘန်ကျိုမလုပ်လို့မရအောင်နော်ဘန်ကျိုရှိနာစာလေးလာတာကဘန်ကျိုရှိမှာမလုပ်လို့မရအောင်ဆိုတော့ဘန်ကျိုရှိနာခဲတယ်ပါနာရီမှာစံအဲ့နေရာမှာဘန်ကျိုရှိနာခဲတယ်ပါနာရနိုင်လို့ရေးလိုက်ရပါတယ်နော်နောက်တစ်ကြောင်းကကြတော့ဂျပန်စာကို3နှစ်လောက်လေ့လာခဲ့ပင်မဲ့အခုထိကျွမ်းကျင်မှုမရှိသေးဘူးမတော်လာဘူးပေါ့နော်မတော်ဘူးအခုထိမတော်ဘူးဆိုတဲ့ဟာကိုရေးမယ်ဂျပန်စာကိုဆိုတော့ဂျပန်စာနီဟွန်ကိုနော်နီဟွန်ကိုအို3နှစ်ဆိုတော့3ကစံနှစ်ကနန်နော်စံနန်လောက်ဆိုဘယ်လိုပြောမလဲဂူရိုင်းနော်ဂူရိုင်းဘန်ကျိုလေ့လာခဲ့တာကကြတော့ဘန်ကျိုရှိましたဘန်ကျိုရှိましたနော်ဘန်ကျိုရှိましたပင်မဲ့ကအခုထိကျွမ်းကျင်မှုမရှိဘူးမတော်ဘူးပေါ့နော်အခုထိမတော်ဘူးဆိုတော့မာတာဂျိုတော်တာကဂျိုစုနော်ဂျိုစုဖူးဆိုတော့မလုပ်ဘူးလို့ညင်းချင်နာအကြည့်တကူညင်းရင်ဂျာအာရီမာဆန်နော်ဂျိုစုဂျာအာရီမာဆန်အဲ့နေရာမှာဂျိုစုဂျနိုင်လို့ရေးချင်လည်းရရနော်ဂျိုစုဂျာအာရီမာဆန်ဂျိုစုဂျနိုင်ကြိုက်တာရေးလို့ရပါတယ်နောက်တစ်ကြောင်းမိုးရွာခဲ့လို့ခရီးစဉ်ကိုဖျက်သိမ်းလိုက်ရတယ်ဆိုခရီးသွားဖို့ကိုဖျက်သိမ်းလိုက်တယ်ပေါ့နော်မိုးရွာတာတစ်ဆက်တည်းပေါ့နော် N5 မှာလည်းချက်ခဲ့ရတယ်မိုးကအာမေရွာတာကဖူရီမှာနှစ်ခုကိုတွဲလိုက်ရင်အာမေကဖူတူနော်အာမေကရွာခဲ့လို့ဆိုတော့သူပြီးသွားပြီပေါ့နော်အာမေကဖူတေအီတာနိုဒေဖူတေအီတာနိုဒေမိုးရွာခဲ့တဲ့အတွက်ကြောင့်ခရီးစဉ်ဆိုတော့ခရီးကရုပ်ကိုနော်ရုပ်ကိုဆိုတော့အိုရုပ်ကိုဖြတ်သိမ်းတယ်ပေါ့နော်ဖြတ်သိမ်းတယ်ဆိုတော့ cancel လုပ်တယ်ပေါ့အဲ့လိုမျိုးပြောမှာ cancel ရှိမရှိတာအဲ့မှာ cancel ကကြတော့သူကခဏခဏနဲ့ဖြည့်ရမယ်ပေါ့နော် cancel しましたနောက်ထပ်တစ်ကြောင်းလေးကိုဖတ်ကြည့်ရအောင်ဒီစာအုပ်ကငါဖတ်ဖူးတဲ့စာအုပ်တွေထဲမှာအခက်ဆုံးပဲအဲ့တော့ဒီစာအုပ်ဒီဆိုတော့ဂျပန်စာမှာဒီဆိုရင်ခိုနိုစာအုပ်ကနော်ခိုနိုဆိုလို့အာနိုနောက်မှာနောင်လိုက်တယ်နော်ခိုနိုဟွန်ဝါငါဖတ်ဖူးတဲ့ဆိုတော့ဝါတာရှိက
စာအုပ်တွေထဲမှာဖတ်ဖူးတဲ့စာအုပ်ဆိုတော့သူကဘယ်လိုပြောမလဲဖတ်တာကယောမီမတ်ဖတ်ဖူးတဲ့စာအုပ်ဆိုတော့ယွန်ဒါဟွန်ဒါ N5 မှာပါတဲ့ grammar လေးပေါ့နော် plain form နဲ့ noun နဲ့တွေ့လို့ရှိရင် noun လေးတစ်ခုဖြစ်သွားတယ်ဆိုတဲ့ grammar ကြီးယွန်ဒါဟွန်နော်တွေ့တယ်မှာနော်နာခတဲ့အခက်ခဲဆုံးပဲခက်ခဲဆိုရင်မူစကားရှိဆုံးပဲဆိုတော့一起版မူစကားရှိですはいすみませんနောက်တစ်ကြောင်းကကြတော့အလုပ်ပြီးရင်တငယ်ချင်းတွေနဲ့ညစာစားဖို့အစီအစဉ်ရှိတယ်အလုပ်ပြီးရင်အလုပ်ဆိုတော့ရှိကိုတိုပြီးရင်က ORMS ရဲ့ရှေ့မှာကလေးလိုက်တယ်နော် ORMS ပြီးရင်ဆိုတော့ OR ဒါရတငယ်ချင်းနဲ့ဆိုတော့တိုမိုရာချီတချီပေါ့နော်တငယ်ချင်းတွေဆိုတော့တိုမိုရာချီတချီတို့ညစာစားဖို့ဆိုတော့ညစာကဘာဖြစ်မှာလဲယူ食နော်ယူ食စားတာက食べるနော်食べるအစီအစဉ်ကရွတဲ့ဒါအစီအစဉ်ရှိရဲ့နော်နောက်တစ်ကြောင်းဒီဆက်ပစ္စည်းကဈေးကြီးပင်မဲ့အရေးအသွေးကောင်းနေအဲ့တော့ဒီဆက်ပစ္စည်းဆိုတော့ခိုနိုခိကိုင်နော်ဒီဆိုတော့ခိုနိုလေဆက်ကခိကိုင်ခိုနိုခိကိုင်ဝါဈေးကြီးတာကတကိုင်နော်တကိုင်ဒက်စကအရေးအသွေးကကောင်းတယ်ဆိုတော့အရေးအသွေးကဟင်ရှိစကကောင်းတာですဟဲ့နောက်တစ်ကြောင်းအားကစားလုပ်ရတာထက်ဂီတနားထောင်ရတာကပိုကြိုက်တယ်ဂီတနားထောင်ရတာကိုပိုကြိုက်တယ်เนาะတူတူပဲကပဲဖြစ်ကိုပဲဖြစ်အဆင်ပြေသူတို့ဘာသာပြန်လို့ရပါတယ်အားကစားဆိုတော့ sports เนาะ sports ကိုするよりထပ်ဆိုတော့よりเนาะ sports をするよりတချင်းဆိုတော့音楽နားထောင်နေဆိုတော့音楽を聞くပိုကြိုက်တယ်เนาะဟိုကเนาะဟိုကကြိုက်တာက好きですはいရမှာမသိဘူးเนาะスポーツをするより音楽を聴くの方が好きですတကယ်လို့အချိန်ရရင်နိုင်ငံခြားကိုခရီးသွားခြင်းတယ်အကယ်၍ဆိုတော့မရှိပေါ့နော်မရှိအချိန်ရရင်ကြီးခင်ကအချိန်ရရင်ဆိုတော့အားရဲပါเนาะကြီးခင်ကအားရဲပါနိုင်ငံခြားဆိုတော့ဂိုင်ခိုကူခရီးသွားခြင်းတယ်ရီယိုခိုခရီးသွားတာကရီယိုကိုရှိますချင်းနေဆိုတော့ရှိတိုင်းဒက်မတ်ပြုတ်တိုင်းပေါင်းပါတယ်ရီယိုကိုရှိတိုင်းဒက်နောက်တစ်ကြောင်းဒီအလုတ်ကခက်ခဲပင်မဲ့စိတ်ဝင်စားဖို့ကောင်းတယ်ဒီအလုတ်ခိုနိုရှိကိုတိုこの仕事はခက်ခဲပင်မဲ့ဆိုတော့難しいเนาะ難しいですか難しいですかစိတ်ဝင်စားဖို့ကောင်းတာစိတ်ဝင်စားဖို့ကောင်းတာကဂျပန်လိုဆိုရင်面白いですเนาะဟုတ်ပြီအဲ့ဆိုလို့ရှိရင်နောက်ဆုံးတစ်ကြောင်းအဲ့ဒီဆိုင်ကိုဘယ်လိုသွားရမလဲဆိုတာသိလားဆိုတော့အဲ့ဒီဆိုင်ဆိုတော့အာနိုမီဆေเนาะအာနိုမီဆေဘယ်လိုသွားတယ်ဆိုတော့နီးလန့်ကိုမေးချင်ရင်ဂျပန်စာမှာဒိုရတ်တယ်နဲ့မေးပါတယ်ဒိုရတ်
てသွားရမလဲဆိုတာဤကူကသိလားရှိていますかはいဒါဆိုရင်တော့စာကြောင်းလေးတွေဒီနေ့10ကြောင်းပေါ့နော်ပြီးတော့ပါပြီစာကြောင်းလေးတွေကိုပေါ့နော်ကိုယ့်ဘာကိုအဲ့လိုမျိုးမြန်မာစာလေးရေးပြီးလို့ရှိရင်အောက်ကနေပြီးတော့ဂျပန်လိုလေးလိုက်ရေးခြင်းအပြင်ခိုတိုဘာလေးတွေရော grammar လေးတွေရောပို့ပြီးတော့မှတ်မိပြီးတော့ဂျပန်စကားပြောတဲ့အခါမှာလည်းအသုံးဝင်ပါတယ်ဒီနေ့လည်းတူတူလိုက်ချက်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ရက်တွေမှာလည်းဒီလိုမျိုးပေါ့နော်ဂျပန်စာနဲ့ပတ်သက်တဲ့ပို့တူတာလေးတွေစကားပြောလေးတွေ grammar လေးတွေ vocab လေးတွေပေါ့နော်ခန်းကြီးလေးတွေအဲ့လိုမျိုးလေးတွေကိုတင်ပေးပါမယ်今日はこれで終わりましょうね。